ခင်ဗျတမတော်တရားထူထောင်ရည်အတွက်အဖေဖမပြင်ဆင်မှုတွေလှူဆောင်ရတဲ့အတွက်အချိန်ကာလတခုလိုအပ်တဲ့ပေါ်မှာပြည်သူတွေအနေနဲ့လက်ခံနားလည်ဖို့ဂျာကလအမျိုးသားညညွေအစိုးရပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်သန်းကပြောဆိုလိုက်ပါတယ်ဂျာကလအမျိုးသားညညွေအစိုးရဖွဲ့စည်းခြင်းတလားပြည်နေ့မေလ16ရက်နေ့ကမေကွန်တဲမှာပြည်ထောင်စုဝန်ကြီးချုပ်ကထက်သွင်းပြောဆိုခဲ့တာဖြစ်ပါတယ်အစိုးရတရားရခင်ဗျလက်နက်ကင်တမတော်တရားကူထူထောင်ဖို့အတွက်စစ်ပညာ นีซนี่สู้ဖွတ်မှုပုံစံကစပြီးလိုအပ်တာတွေစနစ်တကျလေ့ကျင့်တင်ချမ်းပေးရတာဆင်းရအလက်နေအားပြုဆောင်ပြင်ဆင်လှုပ်ဆောင်ရတာတွေကြောင်းထိုက်တန်တဲ့အချိန်ကာလတခုလိုအပ်တယ်ဆိုတာပြည်သူလူထုအလုံးနဲ့လက်ခံနားလည်သိကြမဲ့လို့မျှော်လင့်ပါတယ်အဲ့လိုလှုပ်ဆောင်နိုင်မှ ပြည်သူတွေအကူအထောက်ရတဲ့တက်မော်တရဖြစ်လာမယ်လို့ဂျာကာလအမျိုးသားညီညွတ်ရေးအစိုးရ NUG ပြည်ထောင်စုဝန်ကြီးချုပ်ကဆက်ပြောပါဗါတယ်ဒီလိုစနစ်တကျလက်ကျင့်ပြို့ထောင်ပေးနိုင်မှလဲခင်မာတောင့်တင်းပြီးပြည်သူလူထုကိုပြည်ပြဝဝအကွာအဝေးပေးနိုင်မယ်တက်မော်တရတရဖြစ်လာမှာဖြစ်ပါတယ်လက်ရှိမှာဂျာကာလအမျိုးသားညီညွတ်ရေးအစိုးရဖွဲ့ဟာအရေးသေးပြွားတဲ့တက်မော်တရဖွဲ့စည်းနိုင်ရန်တမကတည်ဆောက်ရန်ဝန်ကြီးဌာနများအလိုက် တေဆိုင်နေပဲ Generalite အလိုက်တောင်းခွဲဝေပြီးတော့ပြည်သူတွေမနစ်မြုပ်တဲ့ဆရာနာရှင်စနစ်ကိုအပြည့်အပြည့်ချိန်မုံနိုင်ရင်းနဲ့ပြည်သူလူထုရဲ့အကျိုးကိုထမ်းဆောင်နိုင်ဖို့အတွက်အခက်အခဲမျိုးမျိုးကြားကနှင်းညက်မပြတ်ဂျုံမဲဆောင်ရွက်နေတယ်လို့ဆိုပါရတယ်။ထို့သောဂျုံပန်းဆောင်ရွက်ရာတွင်နိုင်ငံရေးအဖွဲ့စည်းတွေနိုင်ငံဆိုရတွေနဲ့တွဲဆောင်ဆွနေမှုတွေဆောင်ရွက်လျက်ရှိသကဲ့သို့ပြည်တွင်ကနိုင်ငံရေးပါတီတွေတိုင်းသာအဖွဲ့စည်းတွေတိုင်းသာတော်လှန်ရေးအစုတွေနဲ့လည်း အမြဲမပြတ်တိုင်ပင်ဆွေးနွေးပြီးပြည်သူလူထုလှလာတောင်းတနေတဲ့ Federal Democracy ပြည်ထောင်စုကြီးအများဆုံးပေါ်ပေါလာစေရေးအားထုတ်ကြိုးပမ်းဆောင်ရွက်လျက်ရှိတယ်လို့ဂျာကာလာအမျိုးသားညီညွတ်ရေးအစုအယ NUG ပြည်ထောင်စုဝန်ကြီးချုပ်ကရှင်းပြပါရတယ်။ဒါအပြင်စစ်အာဏာရှင်အလိုမရှိတဲ့နိုင်ငံတော်အမှမရှိတဲ့ပြည်သူတွေကိုစစ်ကောင်စီကအကြမ်းဖက်ဖျက်ဆီးနှိမ်ဆက်တာတွေတက်ပြတ်တာတွေပုံမှန်မျိုးတက်ပြီးတော့အမှုဆွဲဆိုထောင်ချနေတဲ့ကာလာမှာပြည်သူတွေအနေနဲ့ ဆီအနာရှင်အမြင့်ပြတ်ပြီးဖက်ဒရယ်ဒီမိုကရေစီပြထောင်စုတည်ထောင်နိုင်တဲ့ဂါလအောင်ပွဲရတဲ့အထိဆက်လက်တိုက်ပွဲဝင်ပေးဖို့ဂျာကာလအမျိုးသားညီညွတ်ရေးအစိုးရပြထောင်စုဝန်ကြီးချုပ်မန်ဝိခိုင်တန်းကတောင်းဆိုပါရတယ်။ယူသူတွေအနေနဲ့လည်းဆီအနာရှင်ကိုအမြင့်ပြတ်ခြေမုံနိုင်စေဖို့ကျွန်တော်တို့ရဲ့အမျိုးသားညီညွတ်ရေးအစိုးရကိုတကဲနဲ့ထောက်ခံပြီးအောင်ပွဲရသည့်အထိညီညီညွတ်ညွတ်နဲ့ဆက်လက်ပြီးတိုက်ပွဲဝင်ပေးကြဖို့ ਨੇ မွေးရတဲ့ကာလမှာ ဆရာနာရှင်စနစ်မြန်မာပြည်ပေါ်ကအပြေးတိုင်းပြောက်ွယ်သွားတော်မူစွာခိုင်ခိုင်မာမာယုံကြည်ထားကြဖို့ပြောကြရင်ဤကုန်ချုပ်အပ်ပါရယ်အရေးတော်အောင်းရပြီဂျာကာလာမျိုးသားညိုယေရှုယအန်ယူဂျီကိုပြည့်ခဲ့တဲ့အပြိနာ၁၆ရင်းတွေကဖွဲ့စည်းကြောင်းပိတော်စုလွတ်တော်ကိုစားပြုတ်ကော်မတီ CRPH ကကျင်းပခဲ့ပါရယ် Hello จิญญาပြီးတဲ့နောက်စစ်ကောင်စီတက်တွေရဲ့အကြမ်းဖက်မှုတွေကိုခံနေရတဲ့ပြည်သူတွေကိုကာကွယ်ဖို့အတွက် Federal Tempnor ရဲ့ရှေ့ပြေးပြည်သူကာကွယ် Tempnor ကိုဖွဲ့စည်းကြောင်း NUG ကမေလ9ရက်နေ့မှာထုတ်ပြန်ကြေပါရတယ်။ပြည်သူကာကွယ် Tempnor ကိုဖွဲ့စည်းလိုက်တယ်လို့ NUG ကထုတ်ပြန်လိုက်ပြီးပေမဲ့အရေးသေးပြည်ဝရတဲ့ခိမီ Tempnor တဲ့တီထောင်နိုင်ရတဲ့အတွက်အချိန်ကာလတစ်ခုလိုရတဲ့အတွက်ပြည်သူတွေအနေနဲ့လက်ခံနာလဲ့ပေးဖို့ပြတော်စုဝင်းကြီးချုပ်မန်ဝင်းခိုင်တန်းက ชากาลอมยตาญญ์ย์อิสอยา NUG ฝ่ายซีจีนตะละปีนี่มาปีนี้คือมิตรหยักแขนเปรโชไลดาဖြစ်ပါတယ်ခင်ဗျာ